မင်္ဂလာပါရှင်။ Egypt လူမျိုးတွေဟာအလှအပအတွက်ခြေတရာမှာကိုကုတ်ကိုလှပဖို့ဆိုရင်ရည်ရွယ်ချက်မရှိသလိုယုံကြည်သက်ဝင်မှုနဲ့စီးပတ်ဝင်တဲ့အကျိုးအာနိသင်တွေရရှိဖို့အတွက်သာအဓိကထားကြတာဖြစ်ပါတယ်။ခြေသားတဲ့အခါမကောင်းတဲ့ဝိညာဉ်တွေရန်ကကာကွယ်ဖို့ဖန်ဆင်းရှင်တဦးတစ်ဖွဲ့တူပပြီးအထူးသဖြင့်မျက်လုံးကိုအဓိကထားဖန်တီးခြေသားကြတဲ့လူသမိုင်းထောက်ထားတွေအများသိရပါတယ်။အဲ့ဒီလူခြေသားတွေဟာရာနဲ့ဟောရက်စ်လူဖန်ဆင်းရှင်နဲ့ဖရာတွေကကံကောင်းအောင်မြင်ဖို့မဆလိုက်မယ်လို့လေယုံကြည်ခဲ့ကြပါတယ်။တည်ဆုံသွားတဲ့အခါမှာလေကြီးလိုက်တဲ့အခါလှလှပပလေးဖြစ်နေဖို့အရင်အရေးကြီးတယ်လို့လေယုံကြည်ခဲ့ကြပါတယ်။ထာဝရဘုရားသခင်ရဲ့စီရင်ချက်ချတဲ့နေ့ပြည့်ရဲ့အထိဖန်ဆင်းရှင်နဲ့ဖရာရှင်မှာအရေးကြီးဆုံးအစီအပိုင်းတွေကိုကြီးလိုက်တဲ့အခါလှလှပပလေးဖြစ်နေရမှာဖြစ်ပါတယ်။အီဂျစ်လူမျိုးတွေရဲ့မျက်လုံးခြေသားမှုဟာထူးခြားဆန့်ကျင်ရေးဆိုတာသဘောတူကြပါသလား။ရှေးကအီဂျစ်လူမျိုးတွေဟာမျက်လုံးအလှအပအတွက်ခဲမပုံ၊ကြက်ခုံနဲ့အိုးမဲတွေကိုသုံးပါလေ။ကာချေအဖြစ်အသုံးပြုတာပါ။ကာချေကိုဆွဲတဲ့အခါမှာတော့သစ်သားတွေ၊အယိုးတွေ၊စင်ဆွေတွေနဲ့ဆွဲကြပါလေ။မျက်လုံးကိုတိတိတသာထင်ထင်ပေါ်ပေါ်ဖြစ်အောင်ဆွဲတာကရှေးကအီဂျစ်လူမျိုးတွေရဲ့သင်္ကေတတစ်ခုပဲဖြစ်ပါလေ။ကာချေအဖြစ်အသုံးပြုရမှာမျက်လုံးမျက်ခုံပေါ်ကိုအော်မန်ရှိတ်လိုပုံစံမျိုးဆွဲပြီးတော့မဲနဲ့နေတဲ့မျက်ခုံဟာနေရောင်တန်းကိုကာကွယ်နိုင်လို့လို့ယူဆတာမို့မျက်ခုံကိုမဲနဲ့နေအောင်စည်းချပါတယ်။ချက်ခုံးနဲ့အိုးမဲတွေကိုတော့အဓိကထားအသုံးပြုကြပါတယ်။အော်မန်ရှိတ်လိုပုံစံဘာလို့ဆွဲရတယ်ဆိုရင်သူ့ရဲ့နေဖရာဖြစ်တဲ့ဟောရက်စ်ရဲ့မျက်လုံးပုံစံအတိုင်းကိုးကွယ်တဲ့အနေနဲ့ဆွဲကြတာပဲဖြစ်ပါတယ်။